အဟဘဘတဒမယံပုနမပူအီကိုအနာခွေမ်ဇရီအဂီအမီဟင်ထွေအိနမ်အဂီနေဖမ်နာမဘမ်ဒကိုင်အေဇဟီနာမပန်အဂီရေဂျစ်စထရေးရှင်းနံဘာနာ ELSD040 လေငါမပီရီဘအဆိုပင်ငါမစက်မီနာစီအံကဟနစခွေမ်ဇရီI'm sure.